အခုဆက်လက်ပြီးတော့သတင်းဆောင်မတွေကိုတင်ပြပေးသွားပါမယ်ရှင်။ရုရှားကိုတဘာဝတန်ငွေပိုးငွေပေးချေတဲ့အခါမှာရုရှားရူဘယ်ငွေကိုတုံးပြီးတော့ပေးမယ်ဆိုရင်ရုရှားပေါ်ချမှတ်ထားတဲ့ဒဏ်ခတ်ပိတ်ဆို့မှုချိုးဖောက်ရကြလိမ့်မယ်လို့ EU ဥရောပသမဂ္ဂကသတိပေးထားပါတယ်။ရုရှားကတော့ပိုလန်နဲ့ဘူဂေးရီးယားနိုင်ငံတွေကိုတဘာဝတန်ငွေတင်ပို့ရောင်းချတာတွေဗိုလ်တခုနေကစပြီးတော့ရပ်ဆန်းလိုက်ပါတယ်။ EU အဖွဲ့ဝင်နိုင်ငံတချို့ကတော့ဒဏ်ခတ်ပိတ်ဆို့မှုတွေကိုရှောင်ပြီးတော့ငွေပေးချေလို့ရအောင်လုပ်တာတွေရှိနေတဲ့အကြောင်း Henry Ridgewell ပေးပို့တဲ့သတင်းကိုမက်ခင်ပြူထွေးပြောပြပေးပါရှင်။ရုရှားကိုတဘာဝတန်ငွေကိုပေးစရာရှိနေတဲ့သူနဲ့မတည့်တဲ့ဥရောပနိုင်ငံတွေကိုရုရှားကတောင်းဆိုထားပါတယ်။အနောက်နိုင်ငံတွေရဲ့တန်ခတ်ပိတ်ဆို့မှုတွေကိုရင်ဆိုင်နေရတဲ့အချိန်မှာရုရှားရူဘယ်ငွေတန်ဖိုးမကျအောင်ကြားကန်နိုင်ဖို့အတွက်ကြိုးစားတဲ့နည်းလမ်းလေးဖြစ်ပါတယ်။ပိုလန်နဲ့ဘူဂေးရီးယားနိုင်ငံတွေကတော့ရူဘယ်ငွေနဲ့မပေးချေတာကြောင့်ရုရှားအစိုးရပိုင် Gazprom ကုမ္ပဏီကဒီနိုင်ငံတွေကိုတဘာဝတန်ငွေဖြတ်တောက်လိုက်ပါတယ်။ပိုလန်ကတော့သူ့အတွက်လောလောဆယ်ဘာပြဿနာမှမရှိဘူးလို့တုံ့ပြန်ပါတယ်။Dzięki naszym działaniom Polska od jesieni w ogóle nie ကျွန်တော်တို့လုပ်ရတဲ့အတွက်ကျွန်တော်တို့ကိုကိုကိုကျေးဇူးတင်ရပါမယ်။ပိုလန်အတွက်လာမဲ့ဆောင်းဥပောက်အထိရုရှားစီကနေတဘာဝတန်ငွေမလိုပါဘူး။ခေါင်းကိုတနတ်နဲ့ထောက်ပြီးငွေညစ်နေတဲ့ဒီနိုင်ငံနဲ့ကျွန်တော်တို့ရှင်းရမှာပါ။စစ်ပွဲတွေကြားထိခိုက်ပျက်စီးခဲ့ရတဲ့ဘရိုဒီယန်ကာမြို့ကိုကြာသပတင်းတွေကကိုယ်တိုင်သွားရောက်ခဲ့တဲ့ဘူဂေးရီးယားဝန်ကြီးချုပ်ကလည်းရုရှားထံကနေတဘာဝတန်ငွေဝယ်မရလဲတခြားနိုင်ငံနဲ့ဖြည့်ရှင်းလို့ရတယ်လို့ပြောပါတယ်။ရုရှား Gazprom ကုမ္ပဏီနဲ့တဘာဝတန်ငွေအယောင်းဝယ်စာချုပ်နောက်ထပ်တစ်နှစ်တက်တမ်းမတိုးတော့ဘူးလို့လည်းပိုလန်နဲ့ဘူဂေးရီးယားနိုင်ငံတွေကပြောပါရယ်။တခြားနိုင်ငံတွေထံကနေတဘာဝတန်ငွေနဲ့တန်ငွေရည်တင်သွင်းမဲ့ပိုက်လိုင်းသစ်တွေကိုလည်းသူတို့ကအစပြင်နေကြပါပြီ။ Poland's going to get a new pipeline directly connecting it to Norway. ပိုလန်နော်ဝေးနဲ့တိုက်ရိုက်ပိုက်လိုင်းသစ်ဆက်သွယ်မှာပါ။ Greek နဲ့ Bulgaria ကြားမှာလည်းပိုက်လိုင်းသစ်တက်ပါမယ်။ Azerbaijan ကတဘာဝတန်ငွေတွေကိုဝယ်ပါမယ်။ဒါပေမဲ့တခြားဥရောပနိုင်ငံအများအပြားကတော့ရုရှားထံကနေတဘာဝတန်ငွေတင်သွင်းနေဆဲပါ။ကုန်ကြတဲ့ငွေကိုတော့ယူရိုတာမမဟုတ်ဒေါ်လာနဲ့ပေးချေဖို့သဘောတူထားကြပါရယ်။ဂျာမနီ၊ဩစတီးရား၊ဟန်ဂေရီနဲ့ဆလိုဗက်ကီးယားအပါအဝင်ဥရောပနိုင်ငံတွေကတဘာဝတန်ငွေကုမ္ပဏီတွေကတော့ရုရှားရဲ့ဖိအားပေးတောင်းဆိုမှုကြောင့်ဆစ်စလမာရှိတဲ့ Gazprom ဘဏ်နဲ့ဘဏ်အကောင့်ချိတ်ဆက်ပြီးငွေပေးချေကြပါရယ်။ယူရိုငွေနဲ့ချေပြီးရူဘယ်ငွေချက်ချင်းပြောင်းယူထုတ်တာဖြစ်ပါရယ်။ရုရှားထံကတဘာဝတန်ငွေကိုရေဒိုကာလဖြတ်ဖို့ဆိုတာတော့မဖြစ်နိုင်ဘူးလို့ဂျာမန်ဝန်ကြီးချုပ်ကပြောပါတယ်။ရေဒို Unterbrechung ရလိုက်တာနဲ့စီးပွားရေးအပေါ်ဆိုးကျိုးတွေဖြစ်လာမှာပါ။ဒါကရှင်းပါတယ်။ဒါနဲ့ပတ်သက်ပြီးအစိုးရကလုံးဝရှင်းပါတယ်။ EU ကတော့ရုရှားကငွေညစ်နေတာလို့ပြောပြီးအဖွဲ့ဝင်နိုင်ငံတွေကဂျာကိုလက်မခံဖို့ပြီးခဲ့တဲ့ဗဟုနေ့ကသတိပေးချပါတယ်။ Companies with such contracts should not accede to the Russian demands. စာချုပ်ချုပ်ထားတဲ့ကုမ္ပဏီတွေအနေနဲ့ရုရှားကတောင်းဆိုတိုင်းမလိုက်လျောတင်ပါဘူးအဲ့လိုလိုက်လျောတာကပိတ်ဆို့တန်ခတ်မှုတွေကိုချိုးဖောက်တာပါကုမ္ပဏီတွေအတွက်အန္တရာယ်များပါတယ် Gazprom ဘဏ်ကတဆင့်ရုရှားကိုငွေပေးချေနေတဲ့တဘာဝတန်ငွေကုမ္ပဏီတွေကိုပြစ်ဒဏ်ချမှတ်မှာလားဆိုတော့မရှင်းလင်းသေးပါဘူးဒီတော့ထွေမိခင်သမရဂျိုးဘိုင်ဒန်ကလည်းမဟာမိတ်ဥရောပနိုင်ငံတွေကိုတဘာဝတန်ငွေပြောင်းလဲတင်သွင်းနိုင်အောင်အကူအညီပေးမယ်လို့ပြောပါတယ် We will not let Russia intimidate or blackmail their way out of these sanctions.တန်ခါအရေးယူတာတွေကိုကြော်ပြီးရုရှားကငွေညစ်တာချင်းချောက်တာတွေကိုကျွန်တော်တို့ခွင့်မပြုနိုင်ပါဘူးရုရှားကသူ့ရဲ့ရန်လုံမှုတွေကြောင့်ဖြစ်လာတဲ့အကျိုးဆက်ကိုရှောင်ဖို့ရေနံတဲ့တဘာဝတန်ငွေကိုအသုံးချနေတဲ့အပေါ်ကျွန်တော်တို့ခွင့်မပြုနိုင်ပါဘူးဥရောပနိုင်ငံတွေကတော့ရုရှားကတန်ငွေတင်ပို့တာကိုပိတ်လိုက်ရင်ဘယ်လိုလုပ်ကြမလဲဆိုတာပြင်ဆင်နေတဲ့အကြောင်းပြောပါတယ်ဒါပေမဲ့လိလာသုံးသက်သူတွေကတော့အဲ့လိုလုပ်ရင်ရုရှားအတွက်လဲဒေါ်လာတန်ထောင်ပေါင်းများစွာဆုံးရှုံးစေမှာဖြစ်တယ်လို့ပြောဆိုကြပါတယ်ရှင်